ီစေးပြန်ကြလားအိမ်တိုင်းရောက်ရောက်ဖုံးဆက်မှယူစနစ်ဖြင့်ပြန်မှယူနိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သောစီစီတွေဟာလေးဘက်စတိုက်ပြန်ချလာပြီးဖြစ်ပြီးအခုအပတ်ရည်ညွန်းစေးမှာစောင်းစီတပိတ်သားကို6265ကျပ်နဲ့ရောင်းချဖို့တတ်မှတ်လိုက်တယ်လို့သိရပါတယ်။အရင်အပတ်ကစောင်းစီတပိတ်သားကိုအခြေခံလက်ကားရည်ညွန်းစေးနှုန်း6355ကျပ်ရှိခဲ့တဲ့အတွက်ဈေးအနည်းငယ်ချသွားတာဖြစ်ပါတယ်။ကမ္ဘာစောင်းစီထုတ်လုပ်တင်ပို့တဲ့နိုင်ငံတွေမှာဈေးကွက်နဲ့ဈေးနှုန်းဖြစ်ပေါ်မှုတွေအရ2024ခုနှစ်အောက်တိုဘာလ23ရက်နေ့မှအောက်တိုဘာလ28ရက်နေ့အထိရန်ကုန်ဝထိုင်ဈေးအခြေခံလက်ကားရည်ညွန်းဈေးနှုန်းမှာစောင်းစီတပိတ်သားကို6265ကျပ်နဲ့ရောင်းချရမယ်လို့ထုတ်ပြန်ကြေညာထားပါတယ်ရင်ကျိုပိတ်ရက်အော်တိုဘာလ16ရက်မှ20ရက်နေ့အထိဆောင်းစီတွေကိုအိမ်ရောက်ဖို့ဖုံးဆက်မှယူနိုင်တဲ့သောတူသောစနစ်ခဏပိတ်ထားရမှအော်တိုဘာလ23ရက်မှစလို့အမှားစားတွေပြန်လည်ခံပြီးပြန်ပို့ပေးနေတယ်လို့ဆိုပါတယ်။ဆောင်းစီတွေကိုဈေးကစားဖို့ရည်ရွယ်ချက်နဲ့တိုးလောင်ခြင်းနဲ့မတမားတဲ့လှုပ်ဆောင်မှုတွေပြုလုပ်ပါကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့အသိပေးထုတ်ပြန်ထားပါတယ်ရှင်။